Kayaknya alam negara pasien jangan tidak dulu buat asisten hari jangan itu sudah kari. Aku dah kau makan lo. Amu tu mene dah si jamu jasa di dalam apa? Ayah dah kau makan. Dah tak pergi kahne be? Amu tu mene ibu tu dah si jamu sudah jasa kira apa? Di dalam macam lo. Amu tu mene dah si jamu jasa di dalam apa? Di sini pun malay dah tak pergi kau. Ikon kau mari. Siapa yang negara pasien? ก็ไม่ค่อยมันจะไหวเรียนภาษาเอเยนจะเข้ามาจารอถ้ามีจะมีเนี่ยเอเยนบอกตัวนี้ด้าซีจาวพูดส่วนนี้ตัวอะไรบ้างเนาะอันนี้เข้ามาจารอด้าซีเนี่ยจาวบอกมีจะมีเนี่ยที่ทำเนี่ยด้าซีจะติดมาบ้างดีด้าซีโซลูชันจากโกเวนี่อัปตาร์ด้าซีดีบ้างเนาะนี่แหละเนี่ยพาริชิเดสด้าซีจะพยายามไปบ้างใช่ไหมโอเคโอเคมีจะมีรีบอนะที่ส่งด้วยรีบอนมีจะมีสระแค่เนาะที่ส่งด้วยรีโกเวนวิเชลุยาโกเวนตันนี่เรียกว่าโซลูชันเราเดี๋ยวจะคุยเมย์โซลูชันเนาะนี่แหละโอ้มีสารลิมิโอโอซูลิสเราต่อรูยาเนาะแต่ว่าโอซูการ์โรดาชีตไปชีคอมพิวเตอร์ทานเอเยโฮโกเวนตันสิบตาท้าวชาวตรงนี้เราไม่เอาโปรแมนตรงนี้เราไม่เอาไม่เอาเลยแม่เนี่ยเชื่อใจใช่ไหมตัววันสิบตัวจุดเด่นตรงท่าเรือไม่เอาเนาะအခုဒီနေ့ပြောမယ့်နောက်ထပ်အုပ်စုသုံးခုကိုကြိုတင်ပြီးတော့လုပ်ထားရတယ်ဟာနော်အဲ့တော့ဒါရေးဖို့ကွန်ပျူတာလေးတစ်ခုရှိတယ်အဲ့တော့ကာလတူတူကွန်ပျူတာကာလအတူလေးပေါ့6လ1နှစ်လောက်ကွန်ပျူတာထားခြင်းလေဆိုရယ် software တွေသုံးရတယ်ဒီလမ်းရှိတယ်နောက်တစ်ခုကာလရှိကို5နှစ်10နှစ်နော်လုံးဝ claim ထပ်မယူတော့ဘူးဆိုရယ် software တွေသုံးရတယ်ဒီလမ်းရှိတယ်အုပ်စုရှိတယ်နောက်ဆုံးတစ်ခုကတော့ရာသပ်ပန်လို့ခေါ်တယ်ရာသပ်ပန်ကတော့လုံးဝ claim ထပ်မယူတော့ဘူးဆိုရယ်သူတွေတုံးရတယ်ဒီပေါ့ဒါတော့မြို့သမီးသားချုပ်ဖြစ်တာမြို့သားသားချုပ်ဖြစ်တာဆိုပြီးတော့ရှိနေပေါ့နော်အဲ့တော့ရေးဖို့ကွန်ပျူတာဒါနီယာကိုပဲရေးဖို့ကွန်ပျူတာစီတလတူကကွန်ပျူတာနီးဆိုရင်တော့သူ့အောက်မှာတော့အများကြီးရှိတယ်ပေါ့နော်ဥပမာဆိုဘာဆေးမှတုံးစရာမလိုပဲအသုံးပြုလို့ရတဲ့နည်းလမ်းတွေရှိတယ်ဥပမာဖြစ်စကွန်တုံးသုံးတာမျိုးပေါ့နော်မမွေကွန်တုံးကမှဒါပစ္စည်းဝင်နေရတယ်ဒါပေမဲ့ဟိုတဘာဝနီးလမ်းတွေလည်းရှိတယ်တုတ်ရည်အပြင်ထုတ်တဲ့နီးရက်တွက်ပြီးတော့တူတူနေတဲ့နီးရက်တွက်တယ်ဆိုတာမြို့သမီးမမျိုးဥမကြွေနိုင်လောက်တဲ့ရက်ကိုနော်ကျွေနိုင်တဲ့ရက်ကိုရှောင်ပြီးတော့မှမကျွေနိုင်တဲ့ရက်တွေမှာတူတူနေတာပေါ့နော်ဒါဆိုရင်ဘာဆေးမှလည်းသုံးစရာမလိုတဘာဝရက်ကိုဝင်တာတည်းဒီပေါ့ဒါမှမဟုတ်လည်း main clip တက်က clean ဝင်ပြီးသွားတဲ့အချိန်မှာမျိုးသမီးတက် clean ဝင်ပြီးသွားတဲ့အချိန်မှာမိခင်တို့တမျိုးတွေကို6လတီတီတိုက်မယ်ဆိုလို့ရှိရင်အဲဒီကာလမှာကိုဝင်မရကိုဝင်မရနိုင်ဘူးမျိုးမကျွေနိုင်ဆိုတော့အဲဒီအဲ့လိုနီးလန့်ပေါ့ဒါဆိုရင်လည်းဒါတဘာဝပဲဘာမှပစ္စည်းပစ္စည်းအမလိုအပ်ဘူးပေါ့နော်အတော့ရေးပြန်ထုတ်တာရက်တွက်တာခုနကမွေးဖွားပြီးတဲ့နောက်ပိုင်းမှာမင်းတို့တမျိုးတွေတိုက်ချင်းဖြင့်ကိုဝင်တာအရာသဘာဝနည်းလည်းပေါ့နော်တခုခုပစ္စည်းတခုခုဈေးဝါတခုခုလိုပဲဆိုတော့ခုနကွန်တုံပေါ့ကွန်တုံဆိုရင်ကိုဝင်သားတာအပြင်ယောဂတွေလင်ယားတစ်ဆက်ကိုဆက်တဲ့ယောဂတွေလည်းဖြစ်အောင်တားပီးတည်တယ်နောက်တစ်ခုကဆိုတော့နေ့စဉ်သောက်စီကတ်ပေါ့နော်နောက်ပြီးတော့သုံးလကန်တူစီဒါတွေကကာလတူတူအောက်တယ်ပါတယ်ကာလရှည်ဆိုရင်ပစ္စည်းထဲတာပေါ့နော်ဒါတော့များများလည်းကြားပူးကြမယ်ဒီမှာလမောင်းနဲ့တိတ်ပစ္စည်းထဲတာရှိတယ်တိတ်နဲ့ပစ္စည်းထဲတာရှိဒီနည်းလမ်းတစ်ခုဆိုတော့ကာလရှည်ကွန်တန်နီလို့ပြောတယ်။ရာသပတ်ကွန်တန်နီဆိုတော့ခုနပြောတဲ့အတိုင်းမြို့သမီးသားချောဖြစ်တာမြို့သားသားချောဖြစ်တာဆိုပြီးတော့ရှိတယ်။ကျွန်တော်နိုင်ငံမှာတော့မြို့သားသားချောဖြစ်တာခွင့်ပြုထားတယ်။မြို့သမီးသားချောဖြစ်တာကိုပဲသက်ဆိုင်ခွင့်ပြုချက်နဲ့အညီလုပ်ဆောင်လို့ရတယ်ပေါ့။ဆိုတော့ဒီနည်းအုပ်စုလေးကတော့ဒါမြို့သမီးတွေဇုံတွဲတွေအနေနဲ့ပေါ့နော်။ရွေးချယ်လို့ရတဲ့ကွန်တန်နီဖြစ်ပါတယ်။ဟုတ်ကဲ့ဆရာအခုပြောရတာဆိုလို့ရှိရင်ဒါကိုဝင်တန်နီလေးလက်အမျိုးမျိုးပြောရတာပေါ့နော်။နောက်တစ်ခုကကျတော့အခုဆရာပြောပြသွားတဲ့ကိုဝင်တန်နီလေးလက်အမျိုးမျိုးတွေမှာမှเบนีลาโอเวเชโรเมဆိုလို့ရှင်တော့ဘာလို့ဘလို့အချက်ကိုထည့်သွင်းစစ်ဆေးရမလဲဆိုတော့အကြောင်းညာပေါ့เนาะအဲ့လိုမျိုးဘလို့အချက်တွေထည့်သွင်းစစ်ဆေးတယ်လဲဆိုတော့ပြပြမလားရှိပါဘူးโอเคကိုဗစ် -19 တွေမှာတော့သူ့ဟာနဲ့သူအကောင်းဆိုးရှိကြတယ်เนาะအကောင်းဆိုးဆိုရှိကြတော့ဇွန်လွဲတွေရဲ့အခြေအနေနဲ့လည်းစိုက်သေးတယ်ပေါ့เนาะနောက်အမျိုးသမီးတယောက်နဲ့တယောက်ကလည်းမတူဘူးဆိုတော့ဒီနေ့လည်းသူနဲ့အဆင်ပြေပြန်ကိုနဲ့အဆင်ပြေချင်မပြေတာပေါ့เนาะသူနဲ့အဆင်မပြေပြန်ကိုနဲ့အဆင်ပြေချင်ဒါကြောင့်မလို့ကိုနဲ့ကိုက်ညီတဲ့ကျွန်တော်ဒီလမ်းကိုရွေးချယ်ဖို့ကဒါ software တွေအတွက်တက်ကူပါအရေးကြီးတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးရွေးတော့မယ်ဆိုရင်ထည့်သွင်းစဉ်းစားလို့ရတဲ့အချက်ခုနှစ်ချက်ကိုကျွန်တော်ပြောပြလို့ပါတယ်ပေါ့နော်ပထမတစ်ချက်ကတော့ family plan ပေါ့မိသားစုနဲ့ပတ်သက်တဲ့အစီအစဉ်ပေါ့ဥပမာကိုကအခုမှအိမ်တော်ကျဆန်ဆိုရင်ကလေးဘယ်တော့ယူမလဲဘယ်နှစ်ယောက်ယူမလဲဘယ်နှစ်နဲ့ခြားထားမလဲဒီအစီအစဉ်တွေပေါ့ဒီပြီးမှတော့ color တူကိုယူမလား color shade ကိုယူမလားကိုယ်အနေနဲ့စဉ်းစားလို့ရတယ်ပေါ့နော်အမမခုနလိုမျိုးကကိုကကလေးကအသက်က35ကလေးက3ယောက်လောက်ရှိထားပြီးပြီနောက်ထပ်မယူတော့တိချာသွားပြီဆိုလို့ရှိရင်ခုနလိုကျွန်တော်တို့ဟိုရသပ်ကွန်ပျူတာနေကိုပေါ်ယူလိုက်လို့ရတယ်ပေါ့နော်အမကိုကအခုမှအိမ်တော်ကျစား6လလောက်ပဲကိုကကွန်ပျူတာထားမှာဆိုတဲ့အားမျိုးဖြစ်တယ်ဆိုရင်အဲ့တော့ color တူတူကွန်ပျူတာနေကိုပေါ်ယူရမယ်ပေါ့အမမကိုကအသက်20လောက်မှအိမ်တော်ကျသွားတယ်အသက်အစိတ်လောက်မှကိုကကိုပဲယူမယ်လို့စဉ်းစားတယ်ဆိုတော့9နှစ်လောက်ဖြစ်နေတယ်9နှစ်ဆိုရင်တနေ့တစ်လုံးဆေးကတ်တော့ဖို့ဆိုတာဒီလိုပဲ9နှစ်လုံးရတဲ့အတွက်ချင်းအများကြီးပေါ့နော်ဆိုတော့အဲ့တော့ဘာလို့လဲဆိုတော့3လခန့်ထိုးစေလို့ဟာမျိုးလေးထိုးရင်လည်းခက်တယ်အဲ့တော့လက်မောင်းနဲ့ပစ္စည်းထည့်တော့တိမ်နဲ့ပစ္စည်းထည့်တော့လုပ်လို့ရစသဖြင့်ပေါ့နော်အဲ့တော့လက်မဲ့ပစ္စည်းစဉ်းစားမှာကိုယ့်ရဲ့မိသားစုအစီအစဉ်ပေါ့က
work လေးဘယ်လိုယူမယ်မနေ့ရောက်ယူမယ်ဘယ်လောက်ချမယ်ဒီအစီအစဉ်ကိုနံပါတ်1ထည့်သင်စစဖို့ပါတယ်နံပါတ်2အနေနဲ့ထည့်သင်စစရမှာလေးရတော့ဟော်မုန်းပါတာကိုအဆင်ပြေလားဟော်မုန်းမပါတာကိုသဘောကျလားဆိုတဲ့အချက်ဖြစ်တယ်ပေါ့အဲ့တော့ကွန်ဒုံးလိုနီလန်မျိုးခုနလိုသဘာဝနီလန်မျိုးဆိုရင်တော့ဟော်မုန်းမပါဝင်ဘူးပေါ့နော်အဲ့တော့သုံးလခံဒိုးစေးတို့နေ့စပ်တော့စိတ်ကတော့လမောင်းနဲ့ပဲစီထဲတာတော့ဆိုရင်တော့ဟော်မုန်းပါတယ်ပေါ့အဲ့တော့တချို့အမျိုးသမီးကဟော်မုန်းပါရင်ဆင်ပြေမဟော်မုန်းပါလို့ရှိရင်ဘေးတော့ဆူချိုးနေတယ်ဟွာတက်တယ်ကိုလေးချင်းအပြောင်းလဲဖြစ်တတ်တယ်နော်ဓမ္မတာပုံမမှန်တာဖြစ်တတ်တယ်အဲ့ဒါမျိုးဆိုကမကြိုက်ဘူးဆိုရင်တဘာဝဆန်တဲ့နီလန်နေပဲသုံးမယ်ဆိုရင်ခုနကရက်ရှောင်းတဲ့နီတို့ကာလာတူတူဆိုရင်ပေါ့နော်ကွန်ဒိုးတို့ဒီလိုဟာတွေပြီးရတယ်ကာလာရှီဆိုရင်ဟော်မုန်းမပါတဲ့ထဲဆိုတိမ်နဲ့ပစ္စည်းထဲလို့ရတယ်ဒါလည်းကဟော်မုန်းပါလေးဆင်ပြေဆိုတော့ခုနကနေ့စဉ်တော့စိတ်ကတော့ပုံမှန်ခံထိုးစီလို့ကာလာတူတူအနေနဲ့ယူလို့ရတယ်ကာလာရှေအနေနဲ့ဆိုရင်လက်ပေါင်းနဲ့ပစ္စည်းထဲတာကိုကိုယ်အနေနဲ့ယူလို့ရတယ်ပေါ့နော်အဲကြောင့်ဒုတိယအနေနဲ့စဉ်းစားမှာတော့ဟော်မုန်းပါလာဆင်ပြေလားဟော်မုန်းမပါတာဘာသဘောကျတာလားဆိုတော့ဒုတိယအဆင့်အနေနဲ့စဉ်းစားဖို့ယူတယ်တတိယအဆင့်ကတော့အဲဟော်မုန်းပါခြင်းမပါခြင်းနဲ့ဆက်ဆက်တယ်အဲ့ဒါပါလေးဆိုတော့ဓမ္မတာလာတာပုံမှန်ကာလတခါပုံမှန်လာနေတာဘောကျလားဓမ္မတာကာလတခါမလာဘဲနဲ့နေမယ်ဆိုရင်ရောဆင်ပြေလားပေါ့နော်အဲ့တော့ဟော်မုန်းမပါတဲ့နီလန်တွေသုံးမယ်ခုနကရက်ရှောင်တဲ့နီတို့တုပ်ရည်ပြင်ထုတ်တဲ့နီတို့ကွန်ဒုံတို့တိမ်တဲ့ပစ္စည်းထဲတာတို့သုံးမယ်ဆိုရင်အဲ့လိုဒီတစ်လတစ်ခါတပတ်တာပေါ့လေတကယ်လို့ကိုက3လခန့်ထိုးစီတို့လက်မောင်းတဲ့ပစ္စည်းထဲတာတို့သုံးမယ်ဆိုရင်အဲ့ဒါတွေသုံးပြုနေတဲ့ကာလပတ်လုံးမျိုးသမီးတယောက်တည်းရတယ်မပေါ့ရတယ်မပေါ်လို့ကျန်းမာရေးဆိုယူဘာမှမဖြစ်ဘူးနော်အဲ့တော့နေ့စက်တော့စိတ်ကကြတော့ twin jet လေးရှိတယ်နေ့စက်တော့စိတ်ကကလည်းတကယ်တော့ရတယ်မပေါ်စီဘူးတော့အောက်ဆုံးတန်းရောက်ပြီဆိုလို့ကျန်မျိုးသမီးရဲ့သွေးလေးနဲ့ဆင်းတကယ်အရာရာဒီလာတာမဟုတ်ဘူးသူကသူတပါသူရဲ့ဒီဆေးကိုတုံ့ပြန်မှုကြောင့်သူဆင်းတာပေါ့ကျွန်တော်တော်တော်ပြောရအောင်နော်ဓမ္မတာလာတာမဟုတ်မသွေးလေးနဲ့ဆင်းတော့မျိုးသမီးရဲ့လည်းခြေလက်သွားတယ်ဒီတော့သူကတော့ချင်းချက်ရှိဒါပေမဲ့တကယ်တော့သူဒီလဲရာဒီသူရင်းမဆင်းစေရဲ့အမျိုးအစားတွေပေါ့ပါတယ်ပေါ့နော်အဲ့တော့နေ့ဆက်တော့စိတ်ကတော့သုံးလခံထိုးစီလမောင်းနဲ့ပစ္စည်းထဲတာဆိုရာဒီသွေးမဟုတ်ဘူးမပေါ်လို့တော့လူဘာမှမဖြစ်စေဒါပေမဲ့တချို့မျိုးသမီးကအဲ့လိုမပေါ်ဘူးဆိုရင်အာနေမကောင်းတယ်လို့ကြီးနော်စိတ်ထဲမှာမတန့်လို့ကြီးဆိုတာမျိုးခံစားရတယ်ဆိုရင်အဲ့နီလန်းနေမယူနေကျောင်းမျိုးသမီးကရမတမနာမပေါ်ရင်ပိုတော်မကောင်းသေးတယ်ဆိုတဲ့မျိုးသမီးကတော့အဲ့ဒီလေးလေးကိုယူလို့ရတယ်ပိုတော်မသဘောကျတယ်ဆိုတော့နော်ဒါတတိယတစ်ချက်ဖြစ်တယ်နောက်သရုတ်တတစ်ချက်ကတော့ပါလဲဆိုတော့ကိုယ့်ရဲ့ယူနေမှုပုံစံပေါ့နော်မတနေ့တစ်လုံးစိတ်ကတော့အောင်ပြီဆိုရင်တနေ့တစ်လုံးစိတ်ကတော့ရတဲ့မျိုးသမီးဒီအလုပ်အများများနေတယ်နော်တခြားမိသားစုရိစိုင်းနေတယ်အလုပ်ရှုပ်တတ်တယ်သူဆိုရင်အဲ့နေလောက်ယူမယ်ဆိုနေဖို့များတယ်ပေါ့နော်သူကကာလနာပြီးတော့လက်မောင်းနဲ့ပစ္စည်းထည့်တာတော့တိမ်နဲ့ပစ္စည်းထည့်တာတော့သုံးပါရင်အဆင်ပြေတယ်ပေါ့နေဖို့ပုံစံနဲ့လည်းစိုက်သေးတယ်ပေါ့နော်ဆိုတော့နောက်တစ်ခုကတော့ကျွန်တော်တို့ကလေးပြန်ရဖို့ဆိုရင်ချက်ချင်းပြန်ရတာကိုကြိုက်ကြလားဆိုရင်ချက်ကတော့၅ချက်ဖြစ်တယ်အဲ့တော့အဲ့ဒီကွန်မန်တာနီးနေတဲ့မှာရှိသမျှနီလန်းအားလုံးဒီရက်လိုက်တာနဲ့ကိုကလေးချက်ချင်းပြန်ရတယ်၃လခံထိုးစစ်ကတော့ချွင်းချက်အနေနဲ့သူ့သုံးပြုတ်ပြီးွား၃လပြည့်သွားတဲ့အချိန်မှာကလေးယူဖို့ရက်လိုက်တယ်ကိုဝင်ပြန်ရဖို့အတွက်လအနေနဲ့စောင့်ရတယ်တချို့လည်းတန်းရတယ်တချို့လည်းလည်းစောင့်ရတယ်တည်းပေါ့နော်ဒလေးဖြစ်တဲ့ကိုဝင်ပြန်ရဖို့အတွက်အဲ့တော့ကိုကကလေးရပြီးယူတော့မယ်ဆိုရင်ချက်ချင်းယူမှကြိုက်တယ်ဆိုတဲ့မျိုးစုံဝဲဆိုရင်သုံးလခံထိုးစစ်ထိုးဖို့နည်းနည်းလေးစဉ်းစားတယ်ဘာလို့သူကကိုယ်ပညာပုံတက်လာအနေနဲ့ဆောင်းဝတ်တယ်လို့ဆောင်းကုန်ဆောင်းရမယ်လို့တော့မဟုတ်ဘူးဆောင်းဝတ်တဲ့တင်မှာပါတယ်ပေါ့နော်ဇာတိတစ်ချက်ကျွန်တော်နံပါတ်5အနေနဲ့ရှိမယ်နံပါတ်6ကတော့ကိုယ့်ရဲ့အမျိုးသားရဲ့အမြင်ပေါ့နော်ဘာလို့ဆိုတော့ဒါကျွန်တော်တို့ကပုံမတန်းနီးတီတအိမ်ကြီးအမျိုးသမီးမှာပဲပါတာမှန်ပေါ့များလည်းပဲကိုယ်ဝင်တန်းနီးကိုရွေးတဲ့အခါမှာအမျိုးသားရဲ့ဘဝမှာမျိုးလည်းအရေးကြီးတယ်လို့ကျွန်တော်တို့ကငေးပြောပါတယ်ဥပမာကိုကွန်ဒုံသုံးမယ်အမျိုးသမီးကဟော်မုန်းပါတာတွေမကြိုက်လို့ကွန်ဒုံသုံးမယ်ဒါပေမဲ့ယောက်ျားကမသုံးချင်လို့ဆိုရင်အဆင်မပြေဘူးပေါ့နော်အမျိုးသမီးကရက်ရှောင်တဲ့နီးလန်းကိုသုံးချင်တယ်ဒါပေမဲ့အမျိုးသားကရှောင်ရမယ့်ရက်တွေမှာမရှောင်နိုင်ဘူးဆိုလို့ရှိရင်လည်းအဆင်ကမပြေဘူးဆိုတော့မျိုးသားရဲ့ဒုက္ခပေါ်မှာမှုတည်လေအရေးကြီးတယ်နောက်ဆုံးဒီနီးလန်းတစ်ခုကိုသုံးလိုက်ရင်ဘေးတော့ဆူချိုးဆိုတာကျုံ့ပါတတ်တယ်ပေါ့ဓမ္မတာမမှန်တာမျိုးတွေဝင်းနေတဲ့ဆင်တတာတွေနော်ညင်သားတွေတင်းပြီးတော့ဒါလေးဖြစ်တယ်ဖြစ်တဲ့အခါမှာကိုယ့်ယောက်ျားသားတွေတိထားတယ်ဆိုရင်အဲ့ဖေးမှကိုယ်ပြီးနိုင်တယ်ပေါ့နော်ဒီခါလေးကျကျွန်တော်ဖျက်တက်တာဓမ္မတာမြို့သမီးတက်ကတိုင်နေပစ္စည်းထဲအဲ့မသွေးရစင်းတယ်ဗျမြို့သားဓာရီကိုမသိနေမသိနေတော့စိတ်ပူတာပေါ့ကိုမြို့သမီးပရမင်းသားဒီပစ္စည်းရသွားထုတ်လိုက်ဆိုပြောလိုက်တော့မြို့သမီးရဲ့စေကံပြောင်းလာပြီဒီပစ္စည်းကိုထုတ်တော့ဟိုကလာကြာရှိသုံးရမယ့်ပစ္စည်းကိုလာပိုင်းလေးနဲ့ပဲသုံးပြတော့ဖြစ်သွားတယ်တကယ်တော့လည်းနည်းနည်းတိကျမှဆက်သုံးလိုက်ရင်အသားကျသွားအဆင်ပြေသွားတဲ့ကိစ္စပဲပေါ့နော်ဆိုတော့မြို့သားသာဘူမောပေါ့ပဲပြေးမယ်ဆိုလို့ရှိရင်မြို့သမီးကဒီနေ့လောက်ဆက်ပြီးတော့မှရွေးချယ်တော်လို့ရနိုင်တယ်ပေါ့နော်။ဒါကြောင့်မြို့သားရဲ့အမိရဲ့မြို့သားရဲ့ဘူမောပေါ့ပဲယူတည်တယ်။နံပါတ်6အနေနဲ့လိုအပ်တယ်။နံပါတ်9စဉ်းစားမယ့်ချက်ကတော့ကိုယ်မှာဘယ်လိုယောဂအခန်းတွေရှိသလဲပေါ့နော်။ဥပမာရန်သားကင်ဆာဖြစ်ပူတာတို့အသေးယောဂါတို့သွေးတိုးတို့စီးချိုလို့ရှိရင်ခုနကဟော်မုန်းပါတဲ့နေ့လိုက်တွေသုံးဖို့ပါသိစင်မတီ။ဒီစံတော့စိတ်ကဆိုလုံးဝမတော့တဲ့ပုံမှာပါတယ်ပေါ့နော်။ဆိုတော့အဲ့တော့ကိုယ်မှာဘယ်လိုယောဂတွေရှိသလဲဆိုတာကိုဆရာဝန်နဲ့အသေးချာအသေးစိတ်တိုင်ပြီးတော့ပြေးချေလို့ရတယ်ပေါ့။ဒါကြောင့်ဇုံရဲတွေအနေနဲ့ကကိုယ်နဲ့တင့်တော်တဲ့ကွန်ဝင်တာနီးကိုတေချာစနစ်တကျရွေးဖို့လုပ်တယ်။အဲရွေးတဲ့အခါမှာအခုကျွန်တော်ပြောခဲ့တဲ့အချက်ခွန်းနဲ့ချက်ကိုတေချာစဉ်းစားပြီးရွေးမယ်ဆိုရင်တော့ကိုမိသားစုနဲ့အကန့်အသတ်ဆုံးဖြစ်မဲ့ကွန်ဝင်တာနီးကိုပြေးချေနိုင်တယ်ထင်ပါတယ်။
ဟုတ်ကဲ့ဆရာအခုဆရာပြောသွားတဲ့နည်းလမ်းတွေကိုအသုံးပြုလိုက်ဆိုလို့ရှိရင်ဟာကိုယ့်ဘာသာကိုယ်ပဲဒါနည်းဆက်ရာအစည်းခံနေမှာပေါ့နော်ဝယ်ပြီးတော့သုံးစွဲလိုက်လို့ရတာဒါမှမဟုတ်လို့ရှိရင်လည်းဒီဆရာဝင်တဲ့ဒီနည်းလမ်းတွေအသုံးပြုရမယ်ဆိုရင်အကြောင်းကိုတိုင်မစွင့်နေတင်လာတယ်ပြပြပြပါအောင်ရှင်းဟုတ်အဲ့အချက်ကလည်းဒါဟိုအိမ်တောင်တဲ့အမျိုးသမီးရေစုံတွဲတိထားတဲ့အချက်ဖြစ်ပါတယ်။အဲ့တော့3လခန့်ထိုးစေးလို့လမောင်းတဲ့ပစ္စည်းထည့်တာတို့တိမ်တဲ့ပစ္စည်းထည့်တာတို့ကတော့ရှင်းနေပါတော့။ဒါဟိုကျွန်တော်တို့ဆရာဝန်သုံးဖို့ဆရာမကတကြွမ်းသားလေသူကလုပ်ပေးမှမယ်။ဒါတွေကရနိုင်တဲ့ကိစ္စ။ကိုယ့်ကိုယ်လုံးလို့မရဘူးပေါ့နော်။ဒါပေမဲ့ဟို condom လိုမျိုးနော်။နောက်ပြီးတော့ခုနလိုတိမ်နေ့စက်တော့စိတ်ကပ်လိုမျိုးကြတော့ဟိုလိုလေကူကူတော့ဝယ်လို့ရတယ်မကွန်ဒုံးဆိုလည်းဝယ်ဘူးဝယ်ပြီးသုံးလို့ရတယ်အနေနဲ့တော့စိတ်ကက်ဆိုလည်းဆိုင်မှာသုံးဝယ်ရတယ်ဒါပေမဲ့တကယ်တော့အနေနဲ့တော့စိတ်ကက်ဒီဆရာဝန်လက်မှတ်နဲ့ပါဝယ်လို့ရတဲ့စီဖြစ်တယ်ကျွန်တော်နိုင်ငံမှာကတော့ဟိုသွားဝယ်လို့လူဝယ်စည်းစိမ်တွေလည်းရောင်းလိုက်တယ်ဆရာဝန်လက်မှတ်ကိုတောင်းကြဘူးเนาะဆိုတော့အဲ့တော့ဒါတွေကတကယ်တော့ဆရာဝန်နဲ့သွားတိုင်တယ်ဒီမှာမီလန်စနစ်တကျရွေးချယ်တာကတော့ကျွန်တော်ပို့ပြီးတော့မှကောင်းတယ်ပေါ့မကွန်ဒုံးကလူလက်ကိုဝယ်လို့ရတာမှန်တယ်ကိုယ့်ကိုသုံးပြီးနေလိုက်လို့ရတာမှန်တယ်ဒါပေမဲ့ကိုယ့်ရဲ့ခုနမိသားစုအစီအစဉ်ကဘယ်လိုရှိလဲဆိုတဲ့ပုံမှာတေချာစဉ်းစားတိုင်တယ်ပြီးမှရွေးချယ်တာတော့ပို့ပြီးတော့ကောင်းတာဖြစ်တဲ့အတွက်ဆရာဝန်စီဆရာမစီသွားတိုင်ပြီးတော့သုံးတာတော့ပို့ပြီးတော့ဟိုစနစ်ကျတယ်ပြောလို့ရတယ်เนาะနောက်ပိုင်းမှသာနောက်ပိုင်းဆိုရင်တော့ဆရာဝန်စီသွားနေကြမလို့မ3လခန့်ထိုးစေးဆို3လတစ်ခါသွားရမယ်เนาะနေ့စဉ်တော့စိတ်ကက်ဆိုတဲ့ဆရာဝန်စီကိုသွားသွားပြီးတော့ဟိုပြနေရမယ်ဒါပေမဲ့ကွန်ဒုံးကြောင့်တော့နောက်ပိုင်းနေမှာပေါ့ပုံဝင်ပြီးတော့ဟိုသုံးလို့ရတယ်စိတ်ကက်ဆိုရင်တော့မှဆယ်ပြေဆိုကိုယ့်ကပုံဝင်တောင်းနေလို့ရတယ်တိုးတော့ပထမဆုံးတော့ကွန်မန်ဒါနေ့တစ်ခုရွေးမဲ့အချိန်မှာတော့ဆရာဝန်ဆရာမနဲ့သွားတိုင်ပြီးမှရွေးချင်တာတော့ပို့ပြီးတော့မှကောင်းတယ်နေ့စဉ်တော့စိတ်ကက်ဆိုကျွန်တော်ရှေ့မှာပြောခဲ့တယ်လို့သွေးပြိုးရှိနေရင်စီချိုရှိနေရင်အဆင်မပြေဘူးတိုးတော့ကျွန်တော်တို့ချုပ်မျိုးသမီးရှိပါတယ်ကိုယ့်ရဲ့ကျမ်းမာရေးကိုစစ်ဆေးကြအောင်မျိုးသမီးအများစုကကြားနော်အသွေးတိုးရှိနေတဲ့စီချိုရှိတယ်ဒါပေမဲ့မသိအသေးမဲ့ကိုယ်ဝန်တန်းနေကြတော့ဆေးဆိုင်ကိုသွားတယ်အဲ့ဆေးကပွဲတောက်နေတဲ့ခါကျတော့ဒါကမသိတော့ဘူးမတောက်တဲ့နယ်ထဲမှာပါအဲ့ခါကျတော့ဆေးရမစီသွားတိုင်ပြင်မယ်သွားတိုင်ပြင်ကတော့သွေးပေါင်တိုင်မယ်စီချိုစင်မယ်နော်ဒါဒီယောဂါတွေရှိလားမရှိလားမေးမယ်အဲ့တော့တေချာစိတ်ချရတယ်ဆိုတော့ဒီနီးလန်းကိုသုံးလို့ရတယ်ဒီတော့အချက်ပေးမှဖြစ်တယ်နော်ဆိုတဲ့အခါကျတော့အားလုံးကျွန်တော်ဆရာမဆရာမစီမှာသွားတိုင်ပြင်ပြီးတော့မှကိုယ်နဲ့တင့်တော်တဲ့နီးလန်းကိုရွေးချယ်တာကတော့အကောင်းဆုံးဖြစ်မယ်လို့ကျန်ကြည့်ချင်ပါတယ်ဟုတ်ကဲ့ပါဆရာအခုဆိုလို့ရှိရင်ကားစီးတွေအကြောင်းဘယ်လိုမျိုးရွေးချယ်တင်တယ်လဲရွေးချယ်ဆရာနီးလန်းနေတယ်ရှိတယ်ဆိုတဲ့အကြောင်းဒါဆရာကိုညံပေးသွားတာပါအဲ့တော့လည်းစစ်စစ်တပါတယ်ဆရာဟုတ်ကဲ့ဟုတ်ကဲ့ပါအခုဒီဘက်မှာတင်ဆက်ပေးခဲ့တာတော့အမျိုးသမီးတွေနဲ့ကားစီးအကြောင်းပေါ့နော်အမျိုးသမီးတွေကဒီတားစင်းကိုအသုံးပြုရမယ်ဆိုလို့ရှိရင်ဘယ်လိုမျိုးသုံးစွဲလို့ရတယ်လဲဒီတားနဲ့နီးလန်းတွေကဘယ်လိုမျိုးရှိတယ်ဆိုတဲ့အကြောင်းလေးကိုတင်ဆက်ပေးသွားခဲ့တာပါဒီရှိအားပေးခဲ့တဲ့မြန်မာအားလုံးကိုကျေးဇူးတူပါတယ်ရှိပါတယ်ရှင်